သမလာကြီးရဲ့ဒီအဂတိလိုက်စားမှုတိုက်ဖျက်ရေးမိန့်ခွန်းအပေါ်မှာဥရောအနေနဲ့ကတော့မိမိတို့ဖြစ်စီခြင်းတဲ့စိတ်ဆန္ဒနဲ့တထက်တဲကြတဲ့အတွက်အင်မတန်ဝမ်းမြောက်ဝမ်းသာကြွဆိုတယ်။အားလို့ဆိုရင်ဒီနိုင်ငံတစ်ခုရဲ့ဆင်းရဲမှုအခြေအနေပါဒီလူကြီးအတိုင်းထောက်အတိုင်းထက်အလိုများပြားမှုနဲ့အဂတိလိုက်စားမှုတွေဟာတိုက်ပီတပီရဲ့ဆင်းရဲမှုအပေါ်မှာအင်မတန်အဓိကကြားတဲ့အချက်တွေဆိုတော့ဥရုရဲ့နိုင်ငံဟာကံမကောအကြောင်းမလှစွာနဲ့ပေါ်သမီးရနော်ဒီခက်အခြေအနေဟာအမျိုးမျိုးဖြတ်သန်းလာခဲ့ရတယ်လွတ်လပ်ရေးရပြီးကြတဲ့ကောင်ပေါ့ဒီမိုကရေစီဖြတ်သန်းတဲ့အရှင်ပိုင်းက1948ခုနှစ်ကနေ62ခုနှစ်ဆိုတာဒီ10နှစ်ကျော်ကာလအတွင်းအင်မတန်နုနယ်တဲ့အချိန်ပဲဆိုတော့ဒီမိုကရေစီအခွင့်အရေးအခွင့်အလမ်းနဲ့ဒီမိုကရေစီကျင်းသာရမယ့်အခွင့်အရေးကိုဥရုနိုင်ငံသားတွေဆုံးဖြတ်ခဲ့လိုက်ရတယ်။အဲ့ဒီကတည်းကဒါနိုင်ငံတစ်ခုမှမသင့်တော်တဲ့နိုင်ငံရေးအခြေအနေတွေပေါ့။တော့1962ခုနှစ်ကနေတပါတီစနစ်နဲ့ဒီအဓိကပြောရရင်စစ်ကောင်ဆောင်တွေကဥရုကိုတပါတီစနစ်နဲ့အုပ်ချုပ်ပြီးတော့ဒါတသိတမန်တသန်တမင်းနဲ့အုပ်ချုပ်လိုက်တဲ့အချိန်မှာသူတို့မျောမှန်းထားတယ်လို့ဖြစ်မလာပဲနဲ့ဒီအောက်ခြေရန်တရားတွေဟာပြည်သူလူထုကိုကူညီရမယ့်အစားပြည်သူလူထုကိုအနိုင်ကျင့်ဖင့်ထိတ်ပြီးတော့သူတို့ရဲ့ဂူကျိုးစည်းပွားအတွက်ပဲအစွမ်းကုန်အာဂတိလိုက်စားခဲ့ကြတယ်အစွမ်းကုန်ဂူကျိုးစည်းပွားရှာခဲ့ကြတယ်အဲ့ဒီလိုနဲ့ဒီဥရောပမြန်မာနိုင်ငံဟာကမ္ဘာပေါ်မှာအင်မတန်ချက်စရာကောင်းတဲ့အဆင်းရဲဆုံးနိုင်ငံဖြစ်ကြီးညာရတဲ့အဆင်းကိုရောက်ရှိသွားတဲ့အခြေအနေတည်းနိုင်ပါချွေရင်းပြီးတော့ချွေရင်းခဲ့ရတယ်ပြီးတော့တခါဒီကျောင်းသားတွေရဲ့ဒီသမိုင်းပြင်မဲ့ချစ်လင်းလုံးအရေးတော်ပေါ့ဒါကျောင်းသားတွေကနေနိုင်ငံကြီးရဲ့ပြစီယူရင်းတဲ့အခြေအနေကိုပြောင်းလဲဖို့အချိန်တန်ပြီးတော့ဥဆောင်ပြီးတော့ဆန့်ကျင်ကြတော့ဒီချစ်လင်းလုံးအရေးတော်ပေါ်လာတာပေါ့ချစ်လင်းလုံးအရေးတော်ပေါ်လာတော့လေဒါဥရုနိုင်ငံသားတွေရဲ့ညှော်လင့်ချက်ယုံကြည်ဟာကိုလူသူလူဖြစ်မလာခဲ့ဘူးဒီတက်မတော်ကောင်းဆောင်တွေကပဲတိုင်းပြည်ကိုကယ်တင်တယ်လို့ပဲပြောဟုတ်လားအာဏာသိမ်းတယ်လို့ပဲဆိုဆိုဒီအနှစ်20ကျော်ကာလမှာစစ်အုပ်ချုပ်ရေးနဲ့ဒါတိုင်းပြည်ကိုငြိမ်ဝှက်ပြပြအောင်အုပ်ချုပ်လိုက်တယ်အဲ့ဒီအချိန်မှာလဲဒီမိုကရေစီအလေးကျင့်ဟာဥရုမရခဲ့ဘူးဒီအပေါ်ကဒီကျင့်သုံးတဲ့စနစ်ကတော့ဒီတော့ငါပေါ်ရှာပြီးတော့အောက်ကလိုက်နာရတယ်အောက်မှာဖြစ်ရှင်တယ်လို့ဖြစ်ပြီးတော့ဟိုတိုက်ပီကြီးကဟိုအမျိုးမျိုးသောဒုက္ခဒုက္ခတွေကြားထဲမှာဟုတ်ပါရဲ့သူတို့မငင်းပါဘူးတိုက်ပီမှာလိုအပ်တဲ့ infrastructure တွေဖြစ်တဲ့ land တို့တံတားတို့ဟုတ်လားအခြေခံအဆောက်အဦတို့ဒီဆယ်မြောင်းတာတမန်တို့လုတ်ပြတာတော့မှန်တယ်ဒါပေမဲ့ဒီအနာစနစ်ကိုလက်ဝေခံကျင်းသုံးတဲ့ဒီအောက်ခြေကောင်းဆောင်ငယ်ဒီဟာမိမိတို့ရဲ့ရရှိတဲ့အာဏာကိုအလွယ်ဆုံးသားလုပ်ပြီးတော့တိုင်းသူပြည်သားတွေကိုကုရောစိတ်ပါအစွမ်းကုန်ဖိနှိပ်ပြီးတော့သူတို့ရဲ့ဂူကျိုးစိတ်ပေါ့ရှာခဲ့ရတယ်ဘုမလင်းလုံးပြောရရင်အစွမ်းကုန်အဂတိလိုက်စားနိုင်တဲ့ပွဲတော်ကြီးနဲ့သွားတွေးတာပေါ့ကွာအဲ့တော့တိုင်းပြည်ကဘာဖြစ်လဲဆိုတော့ဒီနေ့ဒီအချိန်မှာနိုင်ငံသားတွေရဲ့ကိုယ်ဤစိတ်ဆင်းရဲခြင်းစိတ်ဆင်းရဲခြင်းနဲ့ဒါအကျင့်အကျက်ဒီနိုင်ငံတကာမှာဥပမာပဲပြောပြမယ်ထိုင်းနိုင်ငံကိုသွားတဲ့ဥရဲ့နိုင်ငံသားတွေဟာသူများနိုင်ငံက passport တန်းစီတဲ့နေရာတနေရာဥရုပမာပြည်ကလူတွေတန်းစီတဲ့နေရာတနေရာအဲ့ဒီလိုအဖြစ်အနှိမ့်ချိုးနေမှုတွေအတန်းစားခွဲမှုတွေခံရတယ်သဘောကဘာလဲဆိုတော့ဒီနိုင်ငံဟာအကျဉ်းမကောင်းတဲ့နိုင်ငံလာတဲ့ပုံစံမျိုးပေါ့ကွာအဲ့ဒီလောက်ထိအချိန်နေပြင်းရင်ခံရတဲ့အတွက်နိုင်ငံချစ်စိတ်ချတဲ့လူတွေဟာဒီအချိန်နေကိုပြုတ်ပြင်ကိုပြုတ်ပြင်ပြောင်းလာရတော့မယ်ဆိုတော့အမြင်နေနဲ့ဒီနေ့နိုင်ငံတော်ကိုပြုပြင်ပြောင်းလဲဖို့အတွက်ဟုတ်လားဒီနေ့ပြည်သူဆန္ဒနဲ့ရွေးကောက်တင်မြှောက်တဲ့အစိုးရတွေပေါ်လာတဲ့လွတ်တော်အစင်းစင်ပေါ်လာရဲ့အဲ့တော့ဒီကောင်းဆောင်တွေကဘာကွက်ပြီလဲဆိုတော့တို့နိုင်ငံကြီးကိုတကယ်တူးတက်စေခြင်းရင်ဒီ physically ပေါ့ရုပ်ပိုင်းဆိုင်ရာဒီမကဘူးစိတ်ပိုင်းဆိုင်ရာလည်းတိတိသာသီကိုပြောင်းလဲဖို့လိုတယ်ဒါမှမဟုတ်လဲဆိုတော့ဒီအဂတိလိုက်စားမှုတွေကိုအမြင့်ကနေဖြုတ်ပြီးတော့ပြုပြင်ပြောင်းလဲမှသာရင်လူနိုင်ငံတိုးတက်မယ်ဆိုတော့အမြင်နဲ့ဒီနေ့ဥရောပနိုင်ငံဟာနိုင်ငံရေးခြေလှမ်းတစ်ခုလှမ်းပြီးတော့
ပြောင်းလဲတစ်ခုကိုအချင်းအဟုန်နဲ့နိုင်ငံတော်အစိုးရဘက်ကလည်းအချင်းအဟုန်နဲ့ပြောင်းလဲဖို့ကြိုးစားနေတယ်အဲ့ဒါကြောင့်ဒီမချိမဖြစ်လို့အဲ့နေတဲ့ဥရောပနိုင်ငံမှာဒီအဂတိလိုက်စားမှုအပြောင်းရေးသမထကြီးကပြောတယ်မိန့်ခွန်းကိုဥအနေနဲ့ကတော့လိုက်လိုက်လဲလဲကျူဆူတယ်လက်ခံတယ်ထောက်ခံတယ်လို့ဥပြောတယ်